ဒီနေ့ဖျော်ရီလ23ရက်နေ့မနေ့မှာကျွန်တော်ရဲ့ တွေ့ရဘဝတက်တာကိုကိုရရှင်ကြည့်ရှုပေးတော်မူပါသူတို့မိသားစုကိုလည်းကောင်းချီးပေးတော်မူပါဒီမနေ့မှာကျွန်တော်လ ీల နပ်တလီဟာရစ်ချယ်ရဲ့ရစ်ချယ်ဂျွန်မိုက်ရဲ့တာဖြစ်ပါတယ်ကြီးလာတဲ့အခါမှာသူ့ရဲ့ဘဝဟာအဲမတန်မအာကူအာထားထိုက်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။တမန်ကျမ်းစာတစ်ချက်ဖတ်ခြင်းပါတယ်။ကပောက်ကြခိုင်း49ကိုအငယ်27နပ်တလီဒီလှသောအခက်အလက်နဲ့ပြည့်စုံ၍ကျယ်ဝန်းသောတပိတ်ပင်ဖြစ်တဲ့လှသောအခက်အလက်နဲ့ ပြဝတော်တော်သူဖြစ်ဆိုပြီးတော့ဖော်ပြထားပါတယ်။နတ်တလီဟာရဲရင်တော်သူဖြစ်တယ်တဲ့။သူ့ရဲ့အမျိုးအနွယ်တစ်ခုလုံးဟာရဲရင်တဲ့အမျိုးနွယ်။ဘယ်လောက်ထိရဲရင်လဲဆိုတော့ခန္ဓာလူမျိုးတွေကိုသူတို့အတ္တမအကျင့်စီခိုက်နိုင်တယ်တဲ့။တကူရှိတာပေါ့အာနာရှိတာပေါ့နော်။သူနည်း၎င်းပဲဒေဘိုရာရဲ့ဂီတော်ရဲ့စစ်တိုက်မှာ သူတို့လည်းပါဝင်ပြီးတော့ကူညီခဲ့တဲ့လူတွေဖြစ်ပါတယ်။ဒေဘိုရာရဲ့စစ်ဘူးချုပ်ဖြစ်တဲ့ဘာရက်ဟာနပ်တရီအမျိုးအနွယ်ထဲရနေဖြစ်ပါတယ်ဆိုပြီးတော့ကျမ်းစာထဲမှာဖော်ပြထားပါတယ်။အဲ့ဒီနပ်တရီဟာယာကုပ်ရဲ့သားဖြစ်ပြီမဲ့ယာကုပ်ရဲ့သားဖြစ်တဲ့ယောသကို ယောတာပေါ်မှာတင်းမာတဲ့လူတယောက်ဖြစ်တယ်။ယောတာကိုမကြည်မတဲ့လူပေါ့။တော့တော်လည်းပဲဒီလူစိတ်ဓာတ်မျိုးရှိတော်လဲနောက်ဆုံးပိုင်းမှာသူဟာပြောင်းလဲလာတဲ့လူဖြစ်ပါတယ်။မော်ဒဂန်ဖြစ်လာတာပေါ့နော်။နပ်တလီဟာခုနကျမ်းစာထဲမှာပြောတဲ့အတိုင်းပဲတမင်မအလူလှပကြောက်ပင်းနေတဲ့ပုဂ္ဂိုလ်တဲ့။ လာပါမှုနဲ့ပိုင်ဆိုင်တဲ့ပုဂ္ဂိုလ်တဲ့သူအနေနဲ့သူ့ရဲ့ဘဝတက်တာအပြောအဆိုအဖြစ်သူတပောက်ကိုပျော်အောင်ထားနိုင်တဲ့ပုဂ္ဂိုလ်တဲ့သူစကားပြောလိုက်ရင်စကားလုံးလှလှလေးတွေလေးပြောတတ်တယ်သူလဲပျော်ပျော်နေတယ်တဲ့သူတကားသူတပောက်ကိုလဲပျော်အောင်သူနေနိုင်တယ်ဆိုပြီးတော့ဖော်ပြထားပါတယ်ဒါကြောင့်မို့ကျွန်တော်တို့နောက်ဆုံးသောကာလမှာ ဖျားကူယုံကြည်သောခရစ်ယာန်များနပ်တလီလိုပဲပျော်ပျော်နေတတ်ဖို့အရေးကြီးတယ်။နပ်တလီလိုသူတပါးကိုပျော်အောင်ထားတတ်တယ်လို့လည်းဖြစ်ဖို့ဖျားအလိုရှိတယ်။တော့တော်လည်းပဲပျော်ရွှင်မှုဆိုတာလောကမှာနှမျိုးရှိပါတယ်။လောကသားများရဲ့ပျော်ရွှင်မှုကတော့ရုပ်ရှင်သွားမယ်ပျော်မယ်။ပန်းချန်သွားမယ်ပျော်မယ်။တယ်လေကန်းချီသွားမယ်ပျော်မယ်။ကားမယ်။ ဒါဖျားခင်ပေးတဲ့ပျော်ရွှင်မှုဟာဒါမကဘူးခက်ခဲမှုကြားထဲမှာဖျားခင်ပေးတဲ့ပျော်ရွှင်မှုရှိတယ်လို့ဟာငြင်းတက်ချင်းရှိတယ်သူဘယ်လောက်ပဲခက်ခဲခက်ခဲဖျားခင်ဘဝကြီးစုတင်တယ်ပျော်ရွှင်တယ်လူတချို့ရှိပါတယ်ကျွန်တော်သူဖျားနာတဲ့လူတယောက်ကျွန်တော်သွားကြည့်စုတယ်အားပေးတဲ့ခါမှာ တော်ပဲပြန်အားပေးနိုင်တယ်လို့တချို့ရှိပါတယ်ဒီလူလူစားမျိုးဟာဖျားရင်စီရနေလာတဲ့ငြိမ်သက်ခြင်းခံစားရတယ်လို့များဖြစ်ပါတယ်ဒါကြောင့်ကျွန်တော်ယနေ့နတ်တလီလိုပဲကျွန်တော်ဟာခရစ်တော်အားဖြင့်ပျော်ရွှင်တော်သူများဖြစ်နိုင်ကြပါစေနောက်ဆုံးသောကာလရဲ့ဖျားတခင်သားသမီးဖျားတခင်စီရနေလာတဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းခါတော်သူများ ဖြစ်ပြီးသူတပောက်ကိုပျော်စေနိုင်တော်သူများဖြစ်ပါစေလို့ကျွန်တော်ဆုတောင်းမေတ္တာပို့သလိုက်ပါတယ်